อ่าแชร์ทาไปด้วยจนเราไอ้นี่แชร์เนี่ยไลค์แชร์เนี่ยเว้ยเรารู้ว่าบัวก็ไลค์แชร์ชื่อมาเว้ยวิวอ่ะมามาเว้ยเรารู้ว่าช่องรู้ปลุอึนปี่ล่ะเปียอะสรเอาไลค์แชร์ลงไปไอ้ปกโกนี่เราอธุเจตสุตินนะเปียบลูบอกว่าสเปเชียลทังค์บ่อะไรบอกมาบ่เนาะဒီလုံးလေးอ่ะမော်စီစာလေးဗျမော်စီစာလေးကိုမှအနာလေးတွေတစ်ချက်ပါမယ်ဗျာဒီမလေးတွေကအနာပါမယ်ဒီကောင်လေးကအနာလေးတွေကြောက်ရဲ့ပုံစံကတော့ဒူးတော့ရှိတယ်ဗျာဒူးတော့တော်တော်ထူတယ်ကြောက်ကတုံးပိတာဝင်းကျင်တော့ရှိမှဆန်ဝေးကြီးဦးကြီးရတော့အော်ဝေးကတော့လေးသားပဲที่ยังไม่อยู่ยีนี้จังขวดแต่ข้าวเนี่ยทําไมแบบป๊อกเสร็จก็ที่แบบป๊อกได้ปုံสันเนี่ยจောက်เสียอ่ะจောက်ขมันลิลิสอถ้าမျိုးก็ပြောออกมาเว้ยだแม้โหละမျိုးอเส้นยีတော့เนาะโหอตะซั้นลงว่าอจุดตัวอตะซั้นโหอเส้นที่တော့ไม่หยอดตัวบ่โหจောက်อ่ะดีใต้ป๊อกตาตามันตามันเนี่ยกูปูเม็ดเนี่ยป๊อกเฉ็ดไปสิล่ะบ่าจောက်ตาก็เม็ดเนี่ยโหลပြောออกมาโหยาอตะซั้นเส้นบอลีเส้นยีတော့ไม่หยอดตัวบ่အဲ့မဲ့တာကြောက်ဒီတာမန်ကြောက်နေထားမှာဒီလောက်ပေါက်တယ်ဆိုတော့တုံတောင်ကြောက်နေဒီလိုပေါက်တယ်ဆိုတော့မရှိပါဘူးနော်ကျွန်တော်မိတ်ဆွေများနေနေဝယ်နေကြလူတွေပဲတိမှာပါကြောက်တွေဆိုကဲဒီကြောက်လေးကိုကျွန်တော်ရင်ပြပေးခြင်းဖြစ်ပါတယ်ဒါမော်စီစာမြေမှန်တဲကအခွန်ကိုကြည့်ပြအခွန်ကမော်စီစာမြေမှန်ခွန်မယ်တိမှာပြလုံးရွယ်ဆိုင်နဲ့ဗျာဒီနေ့တော့အကြောက်ကောင်းလေးပဲပြပေးမယ်ဆိုရင်တော့ခဏတက်ခဲ့တာဗျာတယောက်တလီတော့ကျွန်တော်လိုက်မှာဝင်နေကြပုံကိုတွေရလဲတည်မလားညတတော်နဲ့မှအိတ်နေကြလူတွေထင်ပါရဲ့အဲ့ဆိုတော့ကွတီလောက်ဖြစ်သွားမယ်တဲ့အချိန်ကတော့ပေါက်ချက်တော့လာတယ်နော်တတော်မှာတဒုံလုံးကိုဒီလိုပေါက်တာဗျာကြည့်လိုက်ကျွန်တော်မိတ်ဆွေတဒုံလုံးပေါက်တာဒီတိုင်းပဲမောစီစာမြေမှန်နေရပဲဒီကောင်ကဟိုးဆိုအရရေမဆွတ်ရတော့ကျွန်တော်ရေနည်းနည်းဝေးနေတယ်နော်ရေနည်းနည်းဝေးနေတယ်အားလည်း6နဲ့ဇရေလည်းမဆွတ်ရှင်တော့အဲ့လေအဲ့နည်းနည်းတော့ပုတ်ပြပါမယ်နော်နဲ့အမဖန်ကွက်ထဲမှာရှိရရေလေးနည်းနည်းလေးပုတ်ပြပါမယ်ကျွန်တော်နော်ဒီနေရာလေးပုတ်ပြပါမယ်ဒီကနေရာလောက်ရှာပြီးပုတ်ပြမယ်နော်ကြောက်တစ်ချက်ရှိုးလိုက်ကြောက်ကပေါက်ချက်ညီရဗျာတုံးလုံးလိုမျိုးပေါက်ချက်ညီတုံးလုံးဒီမောက်ပေါက်ချက်ကြီးอ่ะမကြည့်ဗျာတမောစီသားမြေမှန်နဲ့ကဒီလိုမျိုးပေါက်တယ်ဆိုတော့တဲ့အဝါပေါက်ဗျမဖြူเนาะအဝါပေါက်ဘာလို့လဲဆိုတော့မြေမှန်နဲ့ကဖြစ်နေတော့ပေါက်ချက်ကတုံးလုံးညီတလားကြည့်အောင်အဒီမာရီရောဗျကြည့်အောင်ဒီမာရီရောဗျပေါက်ချက်ကဒီညလေးတစ်ချက်ရှိုးကြည့်အောင်ဗျအနာတော့ပါတယ်ဗျကျွန်တော်အဲ့အနာလေးနေနာလေးပဲဗျဒလာလန်လန် I only sunshine You make me happyWhere sky is blue ဟုတ်ပါဦးအေးဘော sky မှာဆို blue ပါဘယ်မော်လဲမော်စီစာကဒါမော်စီစာမြေမှန်ပဲထင်တာပဲကျွန်တော်တို့ကျွန်တော်ဝယ်ခဲ့တုန်းကဒါကျွန်တော်ဟိုအရေးဝယ်ခဲ့တာအောင်တာယာဝယ်ခဲ့တာဗျအောင်တာယာဆိုတာကကျွန်တော်တို့ဒီမော်စီစာရဲ့ကွတ်တက်လို့ပြောအောင်ပေါ့အောင်တာယာတက်အောင်တာယာနှစ်ဆိုအဲ့ဒီနေရာတွေကမော်စီစာဟုတ်ရင်တော့အဲ့တော့မော်စီစာပဲရှိရပေါ့မော်စီစာကလူတွေရမ်းများလာတဲ့အတွက်လုံးဝ population ဖြစ်လာတဲ့အတွက်အဲ့မှာနည်းနည်းပါမော်တစ်ကလေးတွေပေါ်လာတာအဲ့မှာအောင်တာယာတစ်တော့အောင်တာယာနေတော့မိုးစာမှာရောက်ဘူးတဲ့လူကျွန်တော်လုံးကင်းပဲရောက်ဘူးတဲ့လူတွေ့ပါလိမ့်မယ်ဗျအဲ့မှာကျွန်တော်ဝယ်ခဲ့တာဗျဒီကြောက်လေးကအဲ့ဒါကကျွန်တော်တို့အခုတင်အောင်ကြိုင်တို့ဘူးကားတို့တင်အောင်ကြိုင်တို့စိန်စိန်တို့တုံတဲ့ဘက်ဗျအဲ့ဘက်ကမော်ခဲ့အဲ့ဘက်ကနေပြီးတော့ကျွန်တော်ဝယ်ခဲ့တာဒီကြောက်လေးကိုအော်ဟုတ်ကဲ့ပါအော်ဟုတ်ကဲ့ပါဟုတ်ကဲ့ပါကျေးဇူးအများကြီးတင်ပါတယ်နော်ကိုရဲဝင်းတူအနာတော့များတယ်ဈေးကဘယ်လောက်လဲတဲ့ကဲဈေးကအများကြီးမပြောတော့ဘူးဗျဒီကြောက်ကိုကျွန်တော်မိတ်ဆွေများနော်ဒီကြောက်ကို3ဒိန်းပဲပြောထားတာပါဗျဒီကြောက်ကိုအ
မော်စီစာကြောက်ကိုဒီလိုပေါက်ချက်ကြီးကနည်းနည်းဗျာလုံးဝကိုမဖိုင်းလွန်းနဲ့ဗျာဘယ်နေရာထူးထူးတော့ဒီမှာကျွန်တော်ရေစွတ်ထားတဲ့နေရာကိုကြည့်ဗျာဒီလိုပေါက်တာဒါမော်စီစာဒါမြေမှန်ဇက်တဲကပဲကျွန်တော်ကျန်တဲ့နေရာတွေစွတ်ပြမယ်ဗျာအာကျန်တဲ့နေရာတွေကျန်တဲ့နေရာကြီးဟာငါကြီးမင်းဟာဒီတကွက်ပဲပေါက်တာရောဘာညာနဲ့ဖြစ်မှာဆိုလို့ကျန်တဲ့နေရာတွေကကျွန်တော်စွတ်ပြဒီနေရာလေးကိုကျွန်တော်တစ်ချက်ပုတ်ပြမယ်ဗျာဒီနေရာလေးတွေပဲတစ်ချက်ပုတ်ပြမယ်ဒီမှာတစ်ချက်ကြည့်ဗျာအဲ့လိုမျိုးကြီးကိုပေါက်တာဗျာရမ်းမှာတော့ရမ်းကလေးကလည်းသူ့အနေတူလေတော့ညက်နေရပဲဗျရမ်းကလည်းဒီမှာခြားစားပေါက်လေးတောင်ပါနေတယ်ဒီမှာခြားစားပေါက်လေးတောင်ပါနေကြောက်ကကျွန်တော်မော်ရီဒီတာမော်တရီအရာတွေဆိုလို့ရှိရင်ခြားစားပေါက်တို့ဆိုတာကတော့ပန်းဝင်တဲ့လက္ခဏာလေးလို့ပြောကြတာပဲကစွန်ပန်းတို့လန့်ပန်းတို့ဝင်ကြတယ်ဗျများတော့အဖင်အဲ့ခြားစားပေါက်ပါတယ်ကြောက်တယ်โอเคဗျာဒီနေ့ไลค์ก็นอกจ๋าเลยဗျာကျွန်တော်ဒီနေ့နိုင်အောင်ထွက်တာများွားလို့ဗျာနိုင်အောင်เนငွေချင်းเนเนနိုင်အောင်ထွက်လိုက်လဲအဲ့ဒါเนဟိုနောက်จ๋าပါလေไลค์လွှင့်တာလीเนาะတောင်းပိုင်းရမလားကိုဟာတောင်းပိုင်းတော့မလုပ်ပါနဲ့ဗျာจောက်ကိုလည်းတစ်ချက်ကြည့်ပါဦးเนาะဒီจောက်ကဒီจောက်မျိုးဒီจောက်ဓာတ်တန်းเนစိမ့်စိမ့်ဖြစ်မလားမသိဘူးဒီจောက်ကတော့ကြည့်နေတင်းအောင်ဆိုင်တော့မဟုတ်ဘူးဗျာเตียงจองจောက်တော့မဟုတ်ဘူးဒီကောင်စိမ့်စိမ့်ဖြစ်မယ်ထင်တယ်စိမ့်စိမ့်မဟုတ်ရင်တော့ဘူကာပဲဒီလားဘူကာဘူကာမြေမှန်ဇက်တဲကဖြစ်လိမ့်မယ်အဲ့နားမှာလဲတွန်တာကကျွန်တော်တို့ဟိုဟာရှိတာဟိုဗျဘူကာရှိမယ်ဗျာစိမ့်စိမ့်ရှိမယ်ဗျာเตียงจองရှိမယ်ဗျာအဲ့ကျွန်တော်တို့ခုနကကျွန်တော်ပြောတဲ့ဟိုမှာပေါ့ဗျာအားပေးနေပါတယ်နော်ဟာကျေးဇူးတင်ပါတယ်ဗျာအဲ့လိုအားပေးတဲ့တော့ကောင်ကဝင်ရောက်ကြည့်ရှုပေးတဲ့တော့ကောင်ကျွန်တော်တို့ကဒီလိုမျိုးနဲ့ viewer တွေရှိမှပဲကျွန်တော်တို့ကဒီမှာကြောက်ပြရတာလေအားပို့ပြီးတော့မှအားတက်တာပေါ့ဗျာ viewer မရှိဘဲနဲ့ကျွန်တော်တို့ကြောက်ပြနေလို့ရှိရင်ကျွန်တော်တို့ကနည်းနည်းတစ်ခါကြီးကြောက်လို့ရှင် suicide squad တွေပါရတော့လုတ်ပလိုက်ရှင်လားကြောက်ကတော့ဒေါ်လာတယ်နော်ဒီကြောက်ကအနာတော့များတယ်ဟုတ်တယ်ကိုအနာလေးနည်းနည်းလေးနည်းနည်းလေးအနာဆိုတာကတော့တော့တောင်ကြီးတစ်တောင်လုံးတော့ဖိထားတာဗျာကြောက်တလုံးတောင်ကြီးတစ်တောင်လုံးဖိထားမှာတော့အ ਨੇ ပါအနာတော့ရှိမှာပေါ့အဲ့လိုနေတာဈေးကတော့ကျွန်တော်ဒါ3ပုံပြောပါတယ်ကျွန်တော်ကိုကြိုက်ဈေးမြင့်ဈေးတွေများရှိလို့ရှိရင်လည်းအမြင့်ဆုံးကျွန်တော်ကိုဖွင့်ပေးကြပါကျွန်တော်အဆင်ပြေမယ်ဆိုလို့ရှိရင်တော့ကျွန်တော်အဆင်ပြေအောင်လုပ်ပေးမယ်ဗျာကြောက်စရာရောပေါက်ချက်ကြီးကြောက်စရာကြီးလို့ပြောလားနဲ့ကကြောက်ကတော်တော်ဦးမှာရေမစေးမဟုတ်ဘူးကိုကြီးဒါစေးပြီးသားကြီးဗျရေမစေးတာဒီလောက်ပေါက်လို့ရောဗျာဒီကြောက်ကတော့ဗျာအခုမြင်ရမှာပေါက်တော့ရေမစေးလို့ဒီလောက်ပေါက်ချက်နေတာရေမစေးပေါက်လို့ရောမြင်ရမှာမဟုတ်ဘူးနော်ကိုတကယ်ပြောတော့ဂျင်းစီရတလို့ပေါလို့တော့မြင်ရမှာမဟုတ်ဘူးဗျာကျွန်တော်လာတယ်ဗျာကြောက်ကရောင်းလူဝင်သူဝယ်သူတဲ့မင်္ဂလာဖြစ်ကြပါစေဗျာတဲ့ကဲမင်္ဂလာဖြစ်အောင်လို့ကျွန်တော်လည်းစောင့်နေတာပဲဗျာမင်္ဂလာမနေ့စောစီဗျာဒါမနေ့ပဲချိန်လဲဆိုအာယုံဦးလုံးဝကိုမှတနာ ਈ 40ဆိုတော့လုံးဝအာကိုတိန်သေးပါပြောလိုက်လည်းမီအာမီးဖြူလားတဲ့အမီးဖြူလားဓာတ်မီးကိုပြောလားဒီဘောနဲ့ကြည့်ချင်လေကြည့်လို့ရနော်ဟိုဓာတ်မီးအဲ့ကောင်မီးွားလားကျော်ကြီးကမီးွားဟုတ်တယ်အမဒါမီးွားဗျဘောင်မော်ရီရောင်းတာလို့ပြားကဲမီးဝါနဲ့ကျွန်တော်ပြရမယ်နော်။အော်မီးဝါနဲ့ဆိုတော့ကြောက်ကဘာပြောကောင်းလိမ့်မယ်ဗျာဒါလုံးဝခုန်ခွန့်ဖြစ်သွားရင်။
ငါစီကကွန်မန်အနောက်ကျနေရတဲ့နဲ့နော်ခုနဟာမီးဖြူနဲ့ကျွန်တော်ပြတာဟုတ်တယ်ဒီအမှအခုကျွန်တော်ထောက်တဲ့ဒါဒီဓာတ်မီးရမှာမီးအဝါဗျဒါမီးဝါနဲ့ဗျဓမ္မကြည့်ပါဒါမီးဝါနဲ့ထောက်ထားတာကျွန်တော်ဓာတ်မီးရဒီဒီဓာတ်မီးတွေကကျွန်တော်တို့ဒီ live ပြတဲ့အခါမှာမီးထောက်ရခက်တယ်ဗျအလင်းရမ်းပြန်လို့ကျွန်တော်တို့ဒီဓာတ်မီးနဲ့တိတ်မပြကြဘူးပြလေးပြတာမရှိဘူးဒီခေါင်းသေးလေးနဲ့အခေါင်းသေးလေးနဲ့မှကျွန်တော်တို့ကပြလို့နည်းနည်းအဆင်ပြေရဗျအဲ့မှာကြီးတဲ့လူတွေလည်းမြင်ရတာမလို့ကျွန်တော်အဲ့လေးနဲ့ပဲပြတာပါဒါကတော့မီးဖြူနဲ့ကျွန်တော်ထိုးနေတာပါမီးဖြူနဲ့မီးဝါနဲ့ဆိုလို့ရှိရင်ဒီမှာထိုးပေးပါမယ်ဒါမီးဝါပါဗျာဒါမီးဝါနဲ့ထိုးပေးနေတာပါမီးဝါနဲ့ထိုးပေးနေတာပါကြောက်ကတဒုံလုံးလို့ဝမ်းနေရပဲဗျာကြောက်ကပေါက်ချက်ကတော့လုံးဝ fine ပဲနော်ကြောက်ကကျောက်လေးလာလုံးလို့ဝိတ်ကတော့ဒီကောင်ဘလောက်လောက်ရှိမလဲနပိတာကြော်ပဲရှိမှာနပိတာနဲ့တုံးပိတာကြားရဲပေါ့ဗျာနပိတာတော့ကြော်မယ်ထင်တယ်နော်နော်နပိတာဝင်းကျင်ပေါ့ဗျာနပိတာပဲထားလိုက်ပါတော့ဗာကယ်ရီကဟိုတွက်နေမှာဆိုလို့တဖြည်းနဲ့ရှော့ရတာကျွန်တော်ကယ်ရီကတက်နေမှာဆိုလို့တကယ်ပြောတာပါလားကနောက်တာမဟုတ်ပါဘူးဒါနပိတာဝင်းကျင်ပဲရှိပါတယ်ကြောက်ကဒီမှာပါဗျာကျွန်တော်လက်နဲ့ကြည့်လိုက်ပါကျွန်တော်လက်နဲ့ကျွန်တော်လက်နဲ့ဒီမှာတပြည့်ပဲဗျာလက်အပြည့်ပဲအဒူးရှိတယ်ဒူးရှိတယ်တော့ဝိတ်ကလေးနေတာဗျာတခြားဘာမို့တောင်းပိုင်းချိန်တယ်ညီတယ်စိတ်မဆိုးနဲ့တော့အာတောင်းပိုင်းတော့အဆင်မပြေတော့ဘူးဗျာကိုကြီးစိတ်မဆိုးပါဘူးဗျာဈေးဖွင့်တယ်ဆိုတာမင်္ဂလာတစ်ပါးပါပဲနော်တောင်းမရတော့တကယ်ကျွန်တော်အဆင်မပြေလို့ပါကျွန်တော်ယူခဲ့တဲ့ဈေးဝယ်ခဲ့တဲ့ဈေးတော့မှတသိန်းခွဲရှိတယ်ဗျအဲ့ဒါကြောင့်မို့လို့ပါကြောက်ကဘာမော်တွေရှိသေးလဲဗျအဲ့ဒါရှိတယ်ဗျကြောက်ကတော့မော်စီစာလေးခုံပါတဲ့မော်စီစာလေးလည်းရှိတယ်ဗျထဲလုံးစိမ့်လေးလည်းရှိတယ်ပြီးလို့ရှိရင်ကျွန်တော်တို့ဟိုဆက်စီဟိုအစီကဲလေးတစ်လုံးရှိတယ်ဗျစီကလေးဆိုတော့ဘယ်လိုပြောမလဲဗျာကြောက်တာတန်းလုံးဝမြင့်တယ်ပေါ့ကြောက်စီကြောက်တာလုံးဝအပြည့်ရှိတဲ့ဟိုလေးကိုပြောကြောက်လေးကိုပြောတာပါပြင်ဟိုခွန်ပြူပဲပြင်လေးလည်းတစ်လုံးရှိတယ်ဗျကျွန်တော်ဒီနေ့ကဟိုရေမစေးလော့တွေမပြတော့ဘူးကျွန်တော်ဒီနေ့လုံးကောက်လေးတွေပဲကျွန်တော်တစ်ချက်ပြမလို့အဲ့လိုကြောင့်မလို့ကျွန်တော်ဒီမှာပထမဆုံးလုံးအနေနဲ့ဒီမော်စီစာကြီးကိုကျွန်တော်ခေါင်တယ်လိုက်တာနပိတာကယ်ရီကဘယ်လောက်ရှိမလဲဆိုတော့အခုကနပိတာဆိုလို့ရှိရင်ကယ်ရီက14,000ရှိမှာမန်လေးထိဆိုလို့ရှိရင်မန်လေးထိဆိုရင်14,000ရှိမှာကိုကြီးကိုရဲဝင်းတူနော်ဟုတ်တယ်ကိုရဲဝင်းတူနပိတာဆိုရှင်ကယ်ရီက14,000ရှိရဲ့ဗျလုံးဝနော်ကြောက်ကိုတေချာကြည့်ပါကြောက်ကခိုင်းကြလို့ရှင်ဟွာဖြစ်နေမှာဆိုလို့ကူမအချိန်ကလူနေွားလို့တာလူများများနေတာပြလိုက်မှာဆိုလို့ရှင်အချွတ်သေးလေးရှိလားတဲ့အချွတ်သေးလေးတွေကဒီနေ့တလုံးဖြတ်လိုက်တယ်ဗျာကျွန်တော်တငယ်ချင်းနေအဲ့ဟာကအချွတ်ပွေးလေးနဲ့ပဲလုံးတေးလေးပဲဗျာဒီလောက်ပဲရှိမှာဒီလောက်ပဲရှိရဲ့ကြောက်လေအဲ့ကျွန်တော်တို့ဖြတ်လိုက်တာကြလိုက်တာအထဲမှာဟိုမျိုးအပွင့်မမီပါဘူးဗျတေးလေးပဲဝင်တော့တာကျွန်တော်အဲ့အပွင့်တပွင့်တော့မီမယ်ထင်မှကျွန်တော်ဖြတ်လိုက်တာပဲဖြတ်လိုက်တော့အပွင့်တော့မမီပါဘူးအဲ့ဒါနဲ့ကျွန်တော်ဒီတိုင်းလေးပဲကြောက်တာဒီတိုင်းတိန်ထားလိုက်တာပေါ့ဗျာလော့ထဲထည့်လိုက်မလို့လော့ထဲဆိုတာကျွန်တော်ဖြတ်တာလော့လေးတည်းထည့်လိုက်မလို့နည်းလာတဲ့လော့လေးရဲ့လိုမျိုးခါကြမန်းလေးရဝယ်လက်တွေလာလို့ရှင်အိမ်ကမန်းလေးရဝယ်လက်တွေလာလို့ရှင်အဲ့လိုမျိုးလေးလော့လေးလာလာဝယ်ကြတယ်ဗျအဲ့ဒါကြောင့်မလို့အဲလော့ထဲမှလေးထည့်ထားပေးလိုက်တယ်တော်တော်မျိုးလေးတော့ဖြတ်တာလေးဆိုတော့ကျွန်တော်မရောတော့ဘူးဗျဒါကတော့ကျွန်တော်အများကြီးဟိုမလုပ်ထားပါဘူးကျွန်တော်ဝယ်ရင်းဈေးကိုမှကျွန်တော်တိန်ခွဲရှိလို့ကျွန်တော်ကလုံးဝကျွန်တော်တောင်းပိုင်းကိုကျွန်တော်ရောင်းပေးလို့မဖြစ်လို့ပါနော်အဲ့ဒါကြောင့်မို့ပါဟိုလိုဆိုလို့ရှင်တော့ကျွန်တော်လုပ်ပေးပါတယ်ဗျာကျွန်တော်ဒီကကျွန်တော်မနေ့ကပြောလို့ပဲမိဖြစ်ဆွေပြင်းနေနဲ့လုပ်ပေးမှာပေါ့ကျွန်တော်ဒီကဟိုဝယ်ဈေးနည်းနည်းဟိုဖြစ်တာလို့ဝယ်ဈေးများဆိုကြောက်ကလည်းလာတာဘူးဗျဒါမျိုးကြောက်မျိုးကဒီဈေးမှာပေးမွယ်ရမယ်ဘယ်လိုတော့ပေးဝယ်ရမှာတော့အဲ့ဒါဆိုတော့နည်းနည်းလေးပါဖြစ်သွားတယ်ကဲကြိုက်တဲ့လူမရှိတော့ဘူးလား
ကြိုက်တဲ့လူမရှိဘူးတကယ်လို့အဆင်မပြေဘူးထင်လို့ရှိရင်ကျွန်တော်ကိုကြော်ဆိုလို့ဩဘာမို့လဲတဲ့အခုဒါမိုးစီစာတော့ကြော်လို့တော့မှတ်နေပြီဗျာကဲတဲ့တစ်ချက်လောက်ကိုတူရိန်ကိုကျွန်တော်တစ်ချက်တူရိန်ထင်တာပဲနော်ကျွန်တော်ဆိုတော့တူရိန်နင်းထက်လာမှတည်းဘူးနော်တူရိန်လင်းထက်လာဟုတ်ပါပြီထားပါတော့ကျွန်တော်တစ်ချက်ပြပေးမယ်နော်ဒါကျွန်တော်မိုးစီစာဗျာကျွန်တော်မိုးစီစာကျွန်တော်ပြောရဲကျွန်တော်တို့အောင်ပါလဲအဲမော်စီစာအောင်တရာရက်ကွက်အောင်တရာကွက်နှစ်ကနေပြီးတော့ကျွန်တော်ဝယ်ခဲ့တာပါကျွန်တော်တို့ကဒီရဲ့အရင်စီးဝယ်ကျွန်တော်ညကြလို့ရှိရင်ကြောက်ဝယ်သွားတဲ့အချိန်ကြောက်ရှင်ကျွန်တော်တို့ကအဲလုံခင်းဝိုင်းနဲ့မော်စီစာဝိုင်းကိုဝင်လို့ရှိရင်အခွန်နေပါညာတွေကောက်တဲ့အတွက်တစ်ခါကြောက်လို့ရှိရင်တော့နော်တစ်ခါတလေပေါ့ကျွန်တော်တို့ဟိုချောင်ချားမှာတွားပြီးတော့မှဝယ်ကြရတာဗျအခွန်နေရလေကွာနိုင်ငံရေးကမကောင်းပါဘူးဆိုလို့မှာတစ်ခါကြောက်အဲ့လိုဆိုတော့เนาะဒီကြောက်လေးကိုကျွန်တော်3နှိမ့်ဈေးခေါ်ထားပါတယ်เนาะအဆင်ပြေဆိုရှင်ကျွန်တော်ဟောလုပ်ပေးပါအဆင်မပြေဘူးထင်လို့ရှင်ကျွန်တော်ကြော်လို့မှတ်ပေးပါအဲ့ဒါဆိုကျွန်တော်ကြော်ပြပါမယ်တကယ်လို့အဲ like ကနေနောက်ကျနေလို့အချိန်နောက်ကျနေလို့ပြီးကြမှာကြည်လိုက်မိရဲ့လူတွေအတွက်လည်းကျွန်တော်ကို CV မှာလာပြီးတော့ပြောထားပေးလို့ရပါတယ်เนาะကိုတိန်ထေတောင်ကြီးပိုင်းရမလားတဲ့ကိုတိန်ထေတကယ်ကျွန်တော်တကယ်အဆင်မပြေလို့ပါနော်ကျွန်တော်အဆင်ပြေဆိုကျွန်တော်လုပ်ပေးပါတယ်ကျွန်တော်ဝယ်ဈေးကိုမှကိုတိန်ထေကိုကျွန်တော်ပြောပါပြီကျွန်တော်ဝယ်ဈေးကိုမှကျွန်တော်တိန်ခွဲရှိပါတယ်ဗျာတကယ်ကိုတိန်ခွဲရှိပါတယ်အဲ့ဒါကြောင့်မို့ပါနော်ကျွန်တော်ဝယ်ဈေးကိုမှတိန်ခွဲရှိတော့ကျွန်တော်ကဓာကြီးကိုကျွန်တော်တောင်ပိုင်းနဲ့ရောင်းလိုက်မယ်ဆိုလို့ရှင်အမလေးဗျာကျွန်တော်နောက်နေ့ကြလို့ရှင်ခွက်ဆွဲရလိမ့်မယ်ဗျာကဲကိုတူရေကြော်လို့ပြောတယ်ဗျာကျွန်တော်ဒါလေးကိုအရင်ဦးဆုံးဟိုကလှုပ်လိုက်ရမလားမသိဘူးเนาะကျွန်တော်ဒီမှာနောက်ကြောက်တွေရှိသေးတယ်ဗျာအဲ့ဒါကြောင့်မလို့နောက်ကြောက်တွေလည်းပြကျင်သေးလို့ဗျာเนาะအပြီးကျကျွန်တော်ခဏဒီဟာလေးကိုနည်းနည်းဟိုကလှုပ်ထားလိုက်မယ်เนาะခဏလေး blade ထားလိုက်မယ်ဒီကြောက်လေးကိုဒီမှာထားထားမယ်ဗျာမြင်နေသူဟိုကဖြစ်လို့ရတယ်เนาะကျွန်တော်ဒီမှာတလုံးပြပြမယ်ဗျာဒီကြောက်လေးကတော်တော်လှတယ်ဗျာတော်တော်လှဆိုဘယ်လိုလှဆိုကျွန်တော်နဲ့တူတာဟိုဗျာကြောက်ကကျွန်တော်နဲ့တူတော့လှမှာပဲဗျာပဲနေရည်လာလဲဆိုခုံလာတယ်ဗျာဒီမှာကြည့်အဝေးကနေယင်ကြည့်ပါဒုံလုံးခုံနေတယ်ဒီနေရာဒါခုံကျိုးတွေပါခုံကိုကြည့်လိုက်ပါရဲနေရပဲရဲတာမှဘယ်လိုပြောမလဲဗျာရဲတာမှရဲလို့ပေါ့ဗျာဒီမှာဗျာမြင်ရလားမသိဘူးနော်ဒါဒီဘက်ချမ်းဒီဘက်ချမ်းခုံပပားလေးပေါ်နေတဲ့နေရာကိုကျွန်တော်ပြပြရအောင်ခုံကတော့ဒုံလုံးပဲဒီမှာအဲ့မှာလုံးဝခုံထူတဲ့နေရာကိုကျွန်တော်ပြရမယ်ဗျာဒီနေရာခုံကတော့တော်လာတယ်ဗျာမကြည့်ပါရဲတာမှမီးဖုတ်တာမဟုတ်ဘူးเนาะဒါလောင်းကမီးဖုတ်တယ်ထင်ပါသလိုနီးရဲနေတာပဲခုံနေရတော်တော်လာတယ်ဒီခုံနေရဒီကြောက်လေးရတော့じゃကျွန်တော်တငယ်ချင်းစီကနေကျွန်တော်ယူခဲ့တာကျွန်တော်တငယ်ချင်းစီကနေပြဖို့အတွက်ယူခဲ့တာပါသူကြောက်ကောင်းကောင်းတော့မကြည့်ရသေးဘူးအခုမှကျွန်တော်ဒီခုံလေးကအဲ့လောက်ခုနပထမကြည့်တော့အဲ့လောက်တောင်တောက်မယ်မထင်ဘူးခေါင်းခုံတော်တော်လာတယ်ဗျအခုကျတော့ဒီမလေးတွေရောခုံလေးတွေကခုံကဒီကနေတလို့သွားရတယ်ဗျဒီပြင်မဒီပြင်ကတော့ခုံတော်တော်မှာဖြစ်တယ်ဗျဒီဘက်ချမ်းပါဆိုဒီနေရာမှာဒီမှာခုံကျိုးလေးပါတယ်ဒီမှာဗျဒီမှာနေနေရမှာဒီမှာခုံပါတယ်ဗျခုံနေဒီမှာတုံးလုံးလိုပဲဗျဗာအကြောက်ကအရွယ်ဘယ်လောက်မှမရှိဘူးဗျဒါဘယ်လောက်ရှိမလဲရောဗာဒီမှာအရွယ်စိတ်သားအေးလို့တော့အစိတ်သားလောက်ပဲရှိမှာတယ်နော်ဟုတ်တယ်ဗျဒီကောင်တော့အစိတ်သားလောက်ပဲရှိမှာအကြောက်လေးကအရွယ်လည်းကြီးမဟုတ်ဘူးဒီမှာဒါကြောက်တာတမ်းပဲဗျဒီကြောက်ကမော်စီစာပါဒီကြောက်ကမော်စီစာမော်စီစာခုံအတောက်ရှိုးဗျာဒီမှာကြောက်တောက်ရှိုးဗျာရမ်းပုံစံရှိုးဗျာဒီမှာ
Siang usho. Nari sini deh. Tiada le terolah lewa kau ni. Okay, dah liu jono yau mem ya, dah liu yau mem. Dan dan am. Okay, cai ni dek. Cai ni dek dek jono mesu jono. Mian mem bawa u dah liu. Ah, tahun yang jono yau bawa mem dijau ku. Ngadong yang yang bila mem, sufi lama bila, jume dunia, jume lupa mem, cina sufi lama bila, no di kong tu kura di ngadong sura tambuat taniwa iya, di kong ni piya bila mem yang sama so nama dah tangji tengu ya, piem lu dah bawa, cina ni apa piya, no kong tu kura, kong tu kura piya, kong tu kura piya orang dah tangji tengu ya piem lu, cina ni apa piya lai mem solusi no bila bila dah. Cenar lo caw tau mana tapi yang baru baru ayah lo pi tau apa? Caw tau mana tapi terlu caw elaja gua pi apa no? Caw elaja kalau caw tau mana tapi lo pi tau apa? Besi gua yau luli pelau. Ya tu ni lah, kau mah lama umah, lama fine lah, lama fine kau mah lah, ke babiu kau ni macam ni, kau kau lah jaga lah. Oh, YouTube kau cuci, YouTube kau sugi bah, YouTube, YouTube ni macam lama ni macam, jono dah YouTube solution, jono awal lama macam ni. Mesti dah jaga kau. Siri, mesti saja. Jangan dah UFI lu biar ada dia. Ngah, dah solusian jangan lu biar kong ah. Terolah dia biar kong ah. Lu ngah le, nasi dah lau biasa mah. You don't know tapi ni dia. You don't know nama lu ni biar. Jangan amya izi orang mu. Di kong tu ni ane deh. Ni ane lu na bangbi. Dia, di kong tu ni ane deh. Tapi ni bawa dia. UFI, aku baru, aku jangan salah. Phone number ke, phone number dia, okay. You file hobi dia, aku jual saya barang, no, dijawab. Jangan you file lu gaya pernah lah, aku sugi bah, ne aku cuy dekai wawa, dekai tau memang, no, jangan dia u, jangan ngah you file mah, jangan simpi orang lu bih melu pernah lah, demak aku jual saya you file ne you wawa dia, no, jangan mania mania lor ne, tapi dia cipa mania lor ne pampi memahali dia siu mawa, no. Aze siai mereka, hoga bah, cuma aze siai bah gue bro. Oh, mahu bah, cina UFI lo biar halu, UFI, kujunsan UFI bilai lo cina UFI ne walu bilai dah. Wah, nak jauk ni siapa ni, eh bro, nak jauk ni cipi bah, no? Tapi dah lalu bah, kemana nak jauk ni dia, bah jauk cipi le so lah, cuma lapan lo sompi aja. Tapi cina lo Tong use longa di, jangan eh tong use longa, caw tong longa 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 fine ni biar. Di caw gua dicari biar. Jono dah yang biar biar no, line ten ni dah ada. Aku deh biar, jono bagai line ten macam kau macam. Baru so jono mole ya wifi ni tong ni ya biar deh. Di kau ngah sesi dia biar, aku ngaji lah. Aku ngah jah sesi dia biar deh, cuma jangan orang mati biar macam no. Tapi macam caw tarang longa fine no. Sesi dia biar, tu ya kau ngah dia le kau hou deh, di bagai le kau hou deh. Di bawah tu kompen ni lah, di bawah ni kong hou deh ya. Di ni apa beri mah apa ya? Apa esok ni dia kong walu beri ya, yang cawa itu ya cok. Kong ah si dia lah, kong si dia ya. Kong si dia tu jono di ni ramah pagi ya, di ni ramah jono mana tanah ini bayi lepas juga lah ya, lain lepas tu sel adik piye ni? Di cawa tu sel cipya, jono kena apa ya? Si ge tu tau apa ya? Cawa si cawa dah ya, dah dah minyak tu lah tu sen, dah minyak pun ni pun ni ada piye piye walu ni ya. Cawa si cawa dah apa ya? Di mana ni, anak le di dia anak lawan walau dia, aku ngaji wa aku mau, dah jono sesiria wa no, aku ngaji wa di cakap lawan cakap si cakap apa dia, dah kalau lawan tak kah le belum pion melayu solusi, bahu kau tulai umai dia,
တကယ်ဘူးကောက်ထုတ်လိုက်ပဲအပေါ်ရခြင်းကြောက်ကဘယ်လိုပြောမလဲဒါမဲနေတဲ့ပုံစံမျိုးညှို့နေတဲ့ပုံစံမျိုးတော့ကမဲတဲ့စင်းတီမရောက်ပေမဲ့ဒါညှို့နေကြောက်တာတန်းလုံးဝမြင့်နေနေရပါကြောက်စီကြောက်တာအပြည့်ပါပဲခင်ဗျာဒီကြောက်ကတော့ဒါမော်စီစာဆက်စီးတွေရဖြစ်လိမ့်မယ်ဗျရန်ရဲ့တွေကမော်စီစာလားမော်ဝမ်းကြီးလားတခုခုပဲဗျမော်စီစာဖြစ်မလားမသိဘူးတကောကြည့်ပါကြောက်စီကြောက်တာပြအနာကအလဲရတစ်ချက်ပဲပါလိမ့်မယ်ဗျအနာကတော့ဒီကတော့ဒီကထက်နာလေးပါနော်ထက်နာဆိုတော့ဒီရဲ့နေရာတော့ထက်နာဆိုတော့ဒီကနေခွာဒီလိုမျိုးလှုပ်လိုက်လို့ရှိရင်ကိုမဟွာဖြစ်သွားမှာပါအောက်ကနေကြည့်မယ်ဆိုလို့ရှိရင်အလဲမှာအနာတစ်ချောင်းပဲပါလိမ့်မယ်ဗျ603ဤမီထိုးပြားတယ်လိုက်လို့ပြေးရတာဇေဘီလည်းမရ603ဤမီထိုးပြား603ဤမီထိုးပြားပါမယ်ခဏလေးနော်ကျွန်တော်ဒါလေးတစ်ချက်ပြီးအောင်လေးပြလိုက်မလို့လေဒါလေးတစ်ချက်အရင်ကိုလို့ပြီးအောင်ကြည့်လိုက်တော့နော်လောဘန်းတို့အနေနဲ့အနာကမှကြည့်ဗျဒီတဒုဗျဒီတဒုကကျွန်တော်တို့တက်အပေါ်မီထုဗျအဲ့ဒါမျိုးပြောရလားကျွန်တော်ခဏပြောညို့တာကို603ကြီးအပေါ်မီထုဗျလို့ပြောရလားဒါတော့အရင်အပေါ်နေမီထုဗျလိုက်မှာကွာပြီးရင်603ကြီးပြပေးမယ်နော်ကျွန်တော်ဒီမှာဗျကြောက်ကအဲကြောက်ကြောက်တခုမှမတီးလို့ဝင်ကြည့်ရတယ်ကျွန်တော်စီရဲ့ကြောက်လေးကိုကူညီပြီးကြည့်ပေးပါလားလို့တဲ့ဩရတယ်ပြကျွန်တော် CV မှာတစ်ချက်ပို့ထားပေးလိုက်နော်ကျွန်တော်တက်တလောက်ကျွန်တော်တီးတလောက်ပေါ့ကျွန်တော်နားလေတလောက်ကတော့ကျွန်တော်အစဉ်ပြေလောက်တဲ့အထိကျွန်တော်ရှင်းပြပါမယ်ဗျကျွန်တော်နေပါလေတီးတလောက်ကတော့ပေါ့အထက်မှာပန်းရိပ်ပါလားလန့်ပန်းလားကြောက်ကအနေကအလဲကအနာတစ်ချောင်းပဲရှိမှာဗျဒီကြောက်ကဘဘူးလိုင်းလုံးဝအစဉ်ပြေတယ်ဗျကြောက်ကဒီကြောက်ကလုံးဝပါဒီကြောက်ကဝိုင်းထဲမှာတော့ကျွန်တော်မထိုးရတယ်ကိုကျွန်တော်ဟိုသူတို့ဟွာတွေကတိန်းထားတဲ့လော့တွေကကောက်ဆွဲစားလာတာအဲတချို့ကျွန်တော်တို့မော်ထဲမှာကြောက်အလုံးသေးလေးတွေဆိုလို့ရှိရင်တော့မဲနေတာမျိုးတို့အကျုပ်ပွေးပါတာမျိုးတို့ဒီစမ်းနေတာမျိုးတို့ဆိုကျွန်တော်များတော့အဖြစ်နှမျောလို့မရောင်းတတ်ကြဘူးဗျအန်ဂျွန်ဆန်စီဗီလာခဲ့တယ်အဲဟုတ်ပြီဗျာကိုအန်ဂျွန်ဆန်တစ်ချက်ရှင်းပြလိုက်တော့ကျွန်တော်စားအဲ့ဒါ CV ပို့ပေးမနော်တဲ့နေကြပါဦးနော်ကြောက်လေးအရင်ဝယ်ကြပါဦး CV ပြီးကြမှတွားကြပါ CV ပြီးကြမှတွားကြပါနော်လောကြောက်လေးအရင်ဆိုကြည့်ကြပါဦးနော်ကျွန်တော်ပြောလို့ပဲနော်ဒီကျွန်တော်တို့အဲ့ဒီရဲ့ကြောက်အသေးလေးတွေကိုမလုပ်ကြလဲဆိုရှင်နှမျောတဲ့အတွက်ကျွန်တော်တို့ကမရောင်းကြဘူးဗျရောင်းလိုက်လို့ရှင်လဲရတဲ့ဈေးလေးရဈေးတန်းလေးရောဖြစ်လို့နှမျောလို့ဆိုမရောင်းကြဘူးဒါလေးတွေကိုတန်ဖိုးတစ်ခုအချိန်တစ်ခုဖြစ်လာတဲ့အခါမှာကျွန်တော်တို့ကဘဘူးထုမယ်အဲ့ဒါမျိုးလောက်ကြမယ်အဲ့လိုမျိုးစဉ်းစားကြတာဗျတချို့အိမ်တွေမှာဆိုရှင်အကျွတ်ပွေးတွေပါတဲ့ဟာမျိုးတွေအလုံးသေးသေးလေးတွေလေးတော့လုံးဝမဲနေတဲ့အပဲ့လေးတွေဆိုအများကြီးပဲကျွန်တော်တွေ့ဦးတယ်ဗျသူတို့တွေကဘာလို့လဲဆိုလုံးဝမရောဘူးဗျအခုဒီကလည်းအဲ့လိုပဲဒီအစီကဲလေးကတော့မရောဘူးတိန်းထားတာတဲ့လုံးဝခေါင်းရင်းမှာထားထားတာဗျသူကခေါင်းရင်းကပုံးထဲမှာထားထားတာအဲ့ဒါကျွန်တော်ကောက်တွေ့မှာနိုင်လားအာဒါလေးငါလိုက်လွတ်မှာမင်းတို့ကောင်တွေငါ့ကိုဒါလေးတော့ပေးခဲ့ကြအောင်ဒီကလေးငါရောင်းပေးမယ်ဆိုပြီးတော့ကျွန်တော်အတင်းဆွဲယူခဲ့တာဗျကြောက်လေးအော်ပို့ခိုင်းထားတာတဲ့ဟုတ်ကဲ့ပါဗျဒါလေးပါဒါလေးအဲ့လိုမျိုးပြောတာပါနော်ဒီကြောက်ကအဲဘာပြောလဲမိခွာီထိုးပြတယ်နော်ကြောက်ရှက်ရှိုးလိုက်ဒိန်ဒိန်ဝေးရနေထိုးပြီဒီကောင်ရေဆွတ်လို့ရနော်ကျွန်တော်ရေဆွတ်ပြီမရေဆွတ်ပြီမမကြည့်ဗျာအေးဆွလိုက်ပြီဆက်စီးတဲ့ရဆိုတော့ဗျာရန်ကတော့ကြာမှာမဟုတ်ဘူးဗျာဟုတ်ဗျာကြောက်စီကိုတစ်ချက်ရှိုးဗျာဘဘူးရလားရတာပေါ့ဗျာဘဘူးကကျွန်တော်ပြောအနာအလဲမှာတချောင်းပဲပါလာဗျာဒီအလဲအနာတစ်ခုပဲပါလိမ့်မယ်ဒီဘက်ခြံကဒီဘက်ထူတဲ့ခြံကအလွတ်ကြီးရတယ်ဗျာအဝေးရနေထိုးတော့ပေါက်နေရပြီကြီးတဲ့ဟုတ်ကဲ့ပါရပြီဆိုတော့လေဒါဒီများကြောက်ကိုကျွန်တော်ပွဲတိုက်တာနော်ကိုကျွန်တော်သူတို့ပြောခဲ့တဲ့ဈေးပဲကျွန်တော်ပြောပါမယ်ဒီကြောက်ကဒီကြောက်ကတဘုံပြောပါတယ်ကိုသူတို့ကတော့ကျွန်တော်ပြောလို့ပဲဗျသူတို့ကနှမျောလို့ဗျမရောင်းကြောက်ဟုတ်လေဆိုဝိုင်းနံပါတ်လေးတော့ပြလို့ရှင်ဗျာဈေးလေးရဟိုတသိန်းတသိန်းနဲ့သူတို့ရဲ့ကြောက်လေးတွေကိုမရောင်းရင်ကြောက်မဲနေတဲ့ဟာမျိုးတွေဆို
သူတို့ဟိုအဖေမေတွေကိုပဲဖြစ်စေသူတို့သားသမီးတွေကိုပဲဖြစ်စေသူတို့ကအေးရဘဘူးတွေထုပေးလိုက်မယ်ဆိုရှင်ဒါကရွှေလေးတွေဘာလေးနဲ့ဝါလုပ်လိုက်လို့ရှင်လုံးဝအဆင်ပြေသွားပြီလေအဲ့ဒါကြောင့်မို့ပါမော်စီစာဟုတ်ပါတယ်ဟုတ်တယ်ဟုတ်တယ်မော်စီစာနှစ်ခုပဲရှိတာဗျာကျွန်တော်မန်းရင်လွဲခဲ့တယ်ဗျာမော်စီစာနဲ့မော်ဝမ်းကြီးနှစ်ခုတည်းတစ်ခုပဲဆက်ဆေးဖြစ်နေတဲ့အတွက်ကျွန်တော်တို့ကရမ်းကိုရမ်းကိုအတိအကျကြီးမတိပေမဲ့အနည်းဆက်ဆုံးပြောလို့ရပါတယ်ဗျာငါပဲစာမပေါ်လာဈေးမမီဘူးတဲ့အော်ကျွန်တော်အဲ့လိုမျိုးဟိုလောက်ခဲ့တဲ့အတွက်ကျွန်တော်ဈေးတန်းတစ်ခုကိုအမြင့်ဆုံး brother နေနဲ့အမြင့်ဆုံးတစ်ခုကိုမှန်းကြည့်ပါလားကျွန်တော်စီးပေးထားမယ်လေဗျာဒါအတိအကျကြီးကျွန်တော်လည်းကြောက်ပိုင်မဟုတ်တဲ့အတွက်ရောင်းပေးလို့တော့မရဘူးဗျာဈေးတန်းတစ်ခုဟိုဖြစ်တယ်ဆိုလို့ရှိရင်ကျွန်တော်စီးထားပေးလို့တော့ရတယ်เนาะအဲဒါမှမဟုတ်လို့ရှိရင်လည်းကျွန်တော်တို့တမျိုးတစ်ခုခုပေါ့ဗျာတစ်ခုခုတစ်ခုခုပြောဗျာကျွန်တော်အဆင်ပြေလို့ကျွန်တော်ဟိုလောက်ပေးကြည့်မယ်เนาะကျောက်ကတော့မစိုးဘူးဗျာကျွန်တော်ဒါကတော့အဲမန္တလေးတို့ရန်ကုန်တို့ရောက်လို့ရှိရင်ဒါဘဘူးဓမ္မလက်ထဲရောက်လို့ရှိရင်တော့ကျောက်ကောင်းဘဘူးလက်ရာကောင်းတစ်ခုတော့ထွက်လာမယ်လို့ကျွန်တော်ထင်တာပဲဗျာမော်ကြီးတယ်မော်ကြီးမော်မော်ကြီးရမော်ဝမ်းကြီးဘာမော်ကြီးတော့မဖြစ်နိုင်ဘူးတော့ဒါဆက်စေးတဲ့ကတော့လာပါလေတော်ဦးမကြောက်ကပပမ်ရတာတောင်းပိုင်းကြိုက်တယ်ညီရဟာတောင်းပိုင်းတော့မလုပ်ပါနဲ့တောင်းပိုင်းတော့မလုပ်ပါနဲ့เนาะကျွန်တော်လည်းဒါသူတို့စီကနေဟိုလောက်လာတာဖြစ်တဲ့အတွက်သူတို့ကအဲသူတို့ပြောတာတပုံးဆိုရင်ရောင်းမေးမယ်လို့ပြောတယ်ကျွန်တော်ကအဲ့ဒါကိုမှဟိုလောက်ရမှာပါနော်ဒါလောပန်းတို့အနေနဲ့တပုံးမမီဘူးထင်လို့ရှိရင်လည်းကျွန်တော်ကဒီဟာကိုအမြင့်ဆုံးဈေးကိုတော့ကျွန်တော်စီးမှာပါဒါပေမဲ့တောင်းပိုင်းတော့ကျွန်တော်အဆင်မပြေပါဘူးဗျနော်တကယ်လို့အဲအဆင်မပြေဘူးဆိုလို့ရှိရင်လည်းကျွန်တော်ကြော်လို့မှပါနော်ကျွန်တော်ကြော်ပေးပါမယ်အဲ့ဒါဆိုလို့ရှိရင်တော့တောင်းပိုင်းကတော့မလုပ်ပါနဲ့ဗျာကျွန်တော်ကလာတွေ့ကြလိမ့်မယ်ဗျကြောက်စီကတော့အပြည့်ပဲနော်ဒီကြောက်ကဆက်စေးဖြစ်နေလို့တာပါဆက်စေးမဟုတ်ဘူးမဆိုးပဲရှမ်းလေးတီချာမြေရတဲ့ဆက်စေးဆိုလေမော်စီစာမွေးစားဟောင်းနဲ့မော်ကြီးအဲ့နှစ်ခုပဲတဲ့ကြော်ကြော်ပေးတဲ့โอเคပါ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 အဲ့ဆိုဒီလုံးလေးကိုကျွန်တော်ခဏလေးဟိုလောက်လိုက်မယ်နော်ဘလိတ်လိုက်မယ်တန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 ်ကဲဒီမှာကျွန်တော်ဒီတလုံးပြင်ပြပေးမယ်ဒီတလုံးပြမလားဒီတလုံးပြမလားဟိုလုံးကတော့ပြပေးဆိုကျွန်တော်ဒီတလုံးပြင်ပြရမယ်ဗျာအချိန်ဟိုဖြစ်မှာဆိုလို့ bro လည်းအရှင်နေမှာဆိုလို့နော်ဒီတလုံးပြင်ပြရမယ်ဗျာဒါကတော့ဒီမှာကြည့်ကျွန်တော်မြင်တွေ့ရတဲ့အတိုင်းပါပဲနော်ထဲလုံးစင်းလို့ကျွန်တော်တို့အောက်ပိုင်းကတော့ခေါ်ကြအောက်ပိုင်းကလူတွေကထဲလုံးစင်းလို့ခေါ်ကြတယ်ဗျာကျွန်တော်တို့ဒီဘက်ကတော့ဟိုထုံစင်းလို့ခေါ်ကြတယ်ဗျာနော်အဲထုံမှာထုံအရှင်နဲ့ထုံအတေနှမျိုးရှိတဲ့အထဲမှာဒီကောင်ကမီးလိုက်တယ်ဗျာထုံရှင်ငါဖုန်းနဲ့နေကြတာဒီကောင်ကထုံအရှင်ဗျာဒီမှာမီးလိုက်တယ်ဗျာတိကျကြည့်ပါအပဲ့ဓာကအမဲဆန်အလောက်ထိမပါဘူးဗျဘာဖြစ်လဲဒီပုံစံတိုင်းကြီးရရုပ်မှာကသူ့ရဲ့ကြောက်ရဲ့ရုပ်မှာကခိုင်နိုင်လို့အနည်းကပြပေးကြောက်ရဲ့ရုပ်ထွက်ကတော့တော်တော်ဆိုးတယ်လို့ပြောရမှာဗျကျွန်တော်လောက်ကိုမလောက်ဘူးဗျကြောက်ရဲ့ရုပ်ထွက်ကတော့တော်တော်ဆိုးတယ်လို့ပြောရမှာဒါပေမဲ့ဒီမှာကျွန်တော်တို့ကဒီတိုင်းပေါ့ပုံမှန်တိုင်းဆိုသူလည်းလွင့်ပစ်လိုက်တဲ့အနေထားပဲဗျကြောက်ပိုင်းကအဲ့တော့ဟာဒီကြောက်ကဒီလိုမျိုးတော့ဖြစ်တယ်ဆိုပြီးတော့မှတစ်ချက်ရိုက်ဖဲ့ထားတယ်ရိုက်ဖဲ့လိုက်တဲ့အခါကျတော့အထဲကကြောက်သားကနည်းနည်းနဲ့နေတယ်ဗျာဒီမှာပြကျွန်တော်ဒီအမီပေါက်လေးကိုတစ်ချက်ရင်ပြအောင်မယ်ဗျာပြီးလို့ရှိရင်ကျွန်တော်အဝေးကနေကျွန်တော်တစ်ချက်ပြရမယ်မီးလိုက်တယ်ဗျထုံးရှင်တယ်
အဲ့ဒါကိုကျွန်တော်ပြောတာပဲအမဲဆက်လုံးဝမများဘူးဗျာကျွန်တော်ပထမတော့ဓာကြီးကအမဲဆက်များမယ်ထင်တယ်နော်လို့ဗာညာဆိုမှတေးချက်ကြအေးရဲ့ပထမဒီဘက်အချမ်းနေပဲမြင်နေချိန်ကျတော့ကြည့်တော့အမဲဆက်များမယ်ထင်ခဲ့တာကျွန်တော်ကချင်းရောပါမလားပေါ့အဲ့လိုမျိုးကျွန်တော်ထင်ခဲ့တာဒီရဲ့ပဲ့တဲ့အပဲ့ထားမှာကအဲ့လိုမျိုးမပါဘူးဗျချင်းမပါဘူးဖြစ်နေအပဲ့ထားမှာမြင်ရလားမသိဘူးတေးချက်လေးကျောက်ကနည်းမဲနေလို့ဖြစ်နေပါလက်စစ်ချောင်းလို့ခါနေအမဲဆန်နေပါတယ်ထင်နေပါဦးမယ်အမဲဆန်ပါရင်တော့ကျွန်တော်မီးထိုးလို့လိုက်မှာမဟုတ်ဘူးဗျကျွန်တော်ခုနကမီးထိုးပြတာမီးလိုက်တယ်နော်ကိုဒီမှာကြည့်ပြကိုမီးလိုက်တယ်ဗျမီးလိုက်တယ်ကိုရေဒီမှာဒီအပဲ့ထားမှာမီးလိုက်တယ်ဗျအချိန်ကတော့ဘလောက်မှမရှိဘူးဗျ၅ချက်သားလောက်ပဲရှိမှာထင်တယ်ရှိလားရှိလောက်ဘူးလားအဲ့တော့ငါချက်တော့ရှိတယ်အဲ့တော့ဟုတ်တယ်အဲ့လောက်ပဲရှိမှာဒီမှာလေးလက်နဲ့ဆိုဒီလောက်ပဲရှိတတ်မီနဲ့ဆိုဒီမှာငါချက်တော့တော့ရှိမှာအပဲ့ဓာတ်ကလုံးဝရေခွက်ရှိလာတယ်ဒီကတော့မရှိရေပုံလို့ရှိရတယ်ရေခွက်ရှိလာတယ်ဘာပြောရလဲကိုကြီးကျောက်ကကျွန်တော်ပြတာပဲဟိုအဖြစ်နေရလားမသိဘူးတေချာကြည့်လိုက်ပါကိုကြီးကိုတို့နားလေတဲ့လူရဲ့တေချာကြည့်လိုက်တော့ကျွန်တော်ဒီထုံနေဝါရီကျတော့ကျွန်တော်တိတ်ပါအဲအရန်လည်းမကျွမ်းကျင်ဘူးပြကျွန်တော်ဒီဟာလေးပြကျွန်တော်အကိုတယောက်ပြောကြားဦးတယ်သူကငါ့ညီတဲ့ဒီထုံကိုတဲ့ဝယ်တက်ဝယ်တင်ဆုံးပြဖို့အတွက်ထုံဝယ်တတ်ဖို့အတွက်ကိုတဲ့သူဘလောက်ထိအချိန်ကုန်ခဲ့လဲဆိုလို့ရှိရင်နဲ့အချိန်မကုန်ဘူးတဲ့ဟောရီခွက်တဲ့ထဲပြအောင်ရီဘုံလေးနဲ့ထည့်ပြမှာเนาะကျွန်တော်ရီဘုံတေးလေးကျွန်တော်ဆက်ပြဘုံတေးလေးနဲ့ထည့်ပြ Game တစ်ချက်ထည့်ပြလိုက်ပြီကွာစင်ပြေလောက်ကိုကြယ်ပဲချမ်းပြန်မလန်လိုက်မှာเนาะကိုကျွန်းစမ်းကြောက်တော့ကြောက်တော့ကြည့်တတ်တယ်နော်အမျိုးမျိုးလုပ်ပြခိုင်းတာလို့လမ်းပေးအောင်လည်းအဲ့မှာလမ်းပေးပြီးနေကျွန်တော်လမ်းပေးပြီးနေနောက်တစ်ခုပြန်လိုက်မယ်လုံးဝသူကြောက်ကြည့်နေတာတစ်မျိုးပြနာစီးနေဟဲ့အေးရှင်းမရှင်းကြည့်ရတဲ့တူရဲ့ရေဘုံနဲ့ထည့်ပြီးတော့မှအမဲများလားတဲ့အမဲများလားဆိုတော့ဘယ်လိုပြောပြမလဲကိုကြီးဥဒ္ဒတပဲတဲ့ရေထဲထောက်ပြီးစမ်းခိုင်းနေတာတဲ့ကဲကျွန်တော်ရေပုံးဖယ်လိုက်ပြီနော်ကိုကြီးအမဲများလားဆိုတော့ကျွန်တော်အဝေးကနေကျွန်တော်ချက်ထိုးပြမယ်ဒီမှာကြည့်ပြအဒီနေရာတော့မဲတယ်ဗျာဟုတ်တယ်ဒီနေရာတော့မဲတယ်ဒီနေရာတော့ရှင်ဒါပေမဲ့ကတ်ချင်းထင်တာပဲကျွန်တော်ထင်တယ်ဒီမှာကြည့်အတွင်းသားရှိတယ်ဗျာဒီကောင်ကတ်ချင်းဖြစ်လိမ့်မယ်ချင်းအောင်ကြားနေဒီကောင်ကဝိတ်လုံးဝမဟာပါဘူးကျွန်တော်ကအချင်းများပြီးချင်းများပြီးမှဝိတ်များဟာမလားဆိုမှကင်ကြည့်နေဝိတ်လည်းလုံးဝမဟာဘူးဗျအတွင်းသားနဲ့တယ်ဗျကျွန်တော်တော့ဖြတ်ရင်တော့အမဲအရန်မလိုက်တော့ဘူးပဲမျိုးရင်းကအမဲအရန်မလိုက်ဘူးဆိုဒီကြောက်ကဖြတ်လို့ရှိရင်တော့ဒါဘဘူးကောင်းကောင်းအဆင်ပြေတဲ့ကြောက်မျိုးပဲဗျမန်းလေးမှာဆိုလို့ရှိရင်ဆရာကြီးကြီးရဲ့ကြောက်ကအတွေ့အကြုံကြောက်ဆက်ပါလေမြောင်းမှာဘာလဲအော်ခေါကနဲ့တယ်ဆရာကြီးကြောက်တူးစစ်ခွဲကြည့်ရပါတဲ့သူကကြောက်တူးစစ်ကိုကြည့်နေတာတဲ့ကြောက်မျိုးမမှန်ကျွန်တော်ပြန်ပြီးတော့မှဟိုလှုပ်ပေးပါမယ်နော်ဒါကြောက်မျိုးအာမခံပါတယ်ကျွန်တော်ခဲမျိုးယုံခွတ်တယ်တဲ့ไอ้ควักอ่ะไม่ใช่มึงไปควักน่ะแท้ๆอ่ะโอ้ยดีโอ้ยีควักแท้ๆแล้วเนาะแค้เมียวควักแท้ๆยีมีโทปยาอ่ะแหละกะทาเกยขณะนี้เนาะเจ้ามาควักตั๊ชาเนาะเจ้าตังเงินจริง
อ่าบรูลุกไห้เนาะป่ะมาบ่เปียสอแล้วป่ะล่ะบ่เอยเอลจนเราลงว่าကျွန်တော်မြင်နေကြည့်ရင်တော့ကျွန်တော်ကဝိတ်ကလည်းလုံးဝ C5 နဲ့အတွက်တော့ကြောက်ပြီးတော့လုံးဝမှန်မယ်ထင်တာပဲကျွန်တော်ကတော့အပေ့တော့အပေ့တော့မှလည်းညောစင်ပြေကျောက်ကဒီခွက်တော့စင်ပြေမလားဒါရေခွက်အော်မင်းများများကြည့်ရပါလေຢ່າວ່າເດຢ່າວ່າເດມາຈີ້ອເມຍຍາມາຍາຈີ້ຫາໂຕຖັດຈີ້ວ່າກູເດມາຈົນຖັດປຍຢູ່ເນາະອເມຍຍາມາຍາຈີ້ຫາໂຊຍິນເນາະຍີແນ່ແນ່ເວເທດາວ່າເນາະຈောက်ມຍົກຕົງເລບາເບເຈາຍມາເມເຈົ້າຊິວ່າစစ်တဲ့အပွင့်ရမရကြည့်နေတာမလားဒီမှာထက်ကြည့်ကျွန်တော်ထက်လာမိမယ်ကြုံကြုံဘရိုနဲ့လည်းဆရာကြီးနဲ့တွေ့ရင်အမျိုးလိုက်ရှာနေတာကျွန်တော်လည်းအမျိုးလိုက်ရှာနေတာမကြည့်ပါဗျာကဲဟုတ်ပြီနော်ဟုတ်ပြီနော်ထုံစင်းနေရတယ်လို့ပဲတွားတာလေအတိုင်းမဲ့ကျွန်တော်ထုံစင်းနေဒီတက်ကိုလာတဲ့ထုံစင်းတွေဒီထုံစင်းကတော့နည်းနည်းရုပ်ထွက်တော့တော်တော်ဆိုးတယ်လို့ပြောရမှာဗျအတိုင်းမဲ့အပဲ့ဓာတ်ကိုကြည့်တော့လေမီးရလိုက်တဲ့အခြေကျတော့အထင်သေးလို့ကလည်းမရပြန်ဘူးဗျအပဲ့ဓာတ်ကိုကြည့်တော့လေမီးလိုက်တဲ့ခါကျကျွန်တော်တို့အထင်သေးလို့လည်းမရပြန်ဘူးဒါမျိုးကအပွင့်ငန်းနေတဲ့ဘဘူးအတွက်ဟုတ်တယ်ဘဘူးပဲမန်းလို့ရမှာအပွင့်ကတော့မန်းလို့မရဘူးဒါကတော့ကျွန်တော်ထင်ပြောအပွင့်ကတော့မမီနိုင်တော့ဘူးဗျဘဘူးကတော့လာမှာဗျတော်တော်လာမဲ့ဘဘူးမျိုးဖြစ်မှာပဲယူရောတယ်တဲ့အပွင့်မရဘူးညီတဲ့ယူရောတယ်ဆိုတဲ့အဓိပ္ပာယ်ကဘာကိုပြောချင်တာလဲဆိုတော့ငါကူမှာသူတို့ပြောလို့ဟိတီချောင်ကြည့်နေရဟွေ့ကြအမှန်ရင်တော့ရောက်ပါယူရောတယ်တဲ့အောင်ဘယ်နေရာတော့ရောက်အောင်ချင်းပါတာပဲရှိလိမ့်မယ်နော်မျိုးတော့မျိုးနဲ့မျိုးရောလားမျိုးလားမကျုပ်ရမ်းနေတော့ပေါ်နေကဲအဝေးကနေပြပြရှင်အနီးကပြခိုင်းမယ်ဗျာအနီးကပြပေးရတာပေါ့ဗျာဒီမှာကြည့်ပါဗျာအနီးကကိုအေးဒါလိုပြခိုင်းတာ ਨੇ ဒီပါမမဲဆန်လေးတော့ပါမှာဗျာအထဲမှာဘဘုတ်ထူရင်လာတယ်တဲ့ထုံစင်းပြန်လိုက်ဆိုတဲ့အနီးကပြရတယ်ပြောပြမယ်တဲ့ကြည့်ဗျာလှုပ်ပါအောင်လှုပ်ပါအောင်လက်ကမငြိမ်ဘူးပြင်ကဲဒီမှာချင်းတနာရတဲ့ကပြောရင်လည်းပြောချင်စရာဖြစ်နေတယ်ဘာလို့လဲဆိုဒီအကွက်ကွက်လေးဒီအကွက်ကွက်တွေကနော်ကြည့်လိုက်ရပါဒီအကွက်ကွက်တွေနည်းနည်းရုပ်ဆိုးရတယ်အဲ့ဒါကြောင့်မို့လို့မျိုးရောတယ်လို့ပြောတာကျန်လိုက်မဖြစ်ဘူးဖြစ်တော့ပဲလို့တားနေရလေးတွေ့လားအဘဘောလေပဲလို့ဓာတ်နေရာလေးကိုပြောတာရွှေရွှေပဲလေဟုတ်တော့ဟုတ်တယ်ဝိတ်တော့လုံးဝိတ်ကတော့ရှိရနော်တကယ်ဝိတ်ရှိတယ်ဗျာကြောက်ကတော့ကျွန်တော်ပြောရတော့ဗျာလှုပ်ပါအကိုတို့ရဲ့ကွန်မန့်တွေကျွန်တော်တစ်ချက်ရှိုးမှာဗျာပညာယူအောင်လို့နောက်လုံးနေကြမျိုးပေါက်တာပါလားမျိုးရောတာလား
မျိုးဖောက်တာမျိုးရောတာတဲ့ဆံနဲ့ပြန်ဖြတ်กว่าရှုပ်တယ်အေးရမြင်တတ်တယ်တဲ့အကွက်လေးတဲ့ဟုတ်တယ်ကျွန်တော်လည်းဒီရဲ့ဒီဒီမှာတစ်ချက်တော့တွေ့တယ်ဗျဒီအကွက်တွေလေအဝိတ်ကလုံးဝရှိနေကြအပဲ့ထားလဲမီးလိုက်ပြီးတော့မှစီးနေတာစီးနေတာဆိုတော့ဘယ်လိုပြောမလဲဗျာအသားကဘယ်လိုမျိုးကြီးမညီမညာကြီးမဖြစ်သွားဘူးဗျာမီးထိုးတဲ့နေရာကြီးကမီးထိုးတဲ့နေရာကြီးကမညီမညာကြီးမဖြစ်သွားဘဲနဲ့စီးနေတဲ့အတွက်ကျွန်တော်အမျိုးကတော့မှန်ပြီလို့ကျွန်တော်တွေးလိုက်တာအဲဒါမျိုးအပေါ်ကြောလဲဖြစ်ကောင်းဖြစ်မယ်တဲ့အတွင်းသားထိလဲဖြစ်နိုင်တယ်တဲ့ဒါဘလိုလိုပဲဘလိုကဝယ်မဲ့လူကြီးဆိုတာဆုံးဖြတ်ရမှာပေါ့ဗျာကျွန်တော်တော့အသေးစိတ်ပြပေးရတာပဲကဲစီးဘလောက်လဲအာယုံချချင်လောက်ချပြီးတော့စီးဘလောက်လဲစီးပြောမှာမပြောချင်တော့ဖြစ်သွားတယ်တော့အာယုံပိတ်ချပြီးစီးဘလောက်လဲတဲ့แกซีก็တော့ตะบงกวยเลยเนาะซีပြောဆိုလို့ကျွန်တော်ซีပြောပါပြီซีก็တော့ตะบงกวยเลยเนาะเดชาจีว่าเวทฉิ่งเดชาပြောဆိုကျွန်တော်เวทก็บ่รู้ฉิ่งไปอ่ะมันไม่รู้อ่ะติชะกั่นจังย่อ3รอบเป้กั่นจีละเนาะซีด้านนึงย่อเวทด้านนึงยอกละมาอาจจะด้านละ10ราจังมาငါတို့ဝမ်လို့တော့လာကျွန်တော်ကဘာလဲဝင်ဖန်ကုတ်ယူထားတဲ့အချိန်လေးပြည့်တော့မှမလို့နော်ကျွန်တော်ဒါလေးကိုတစ်ချက်လောက်ကျွန်တော်ကိုဟိုကကျွန်တော်ဈေးကတော့တသိန်းခွဲပြောထားတယ်နော်တကယ်လို့အကူတို့ဟိုကမဖြစ်ဘူးဖြစ်တယ်အကူတို့အကုန်လုံးလည်းပြောပြီးသွားပြီနော်အကုန်လုံးလည်းပြောပြီးသွားပြီအကူတို့ပြောလို့ပဲဗျာတကယ်လို့ဆက်ပြီးတော့ဟိုလုံးမယ်ဆိုကျွန်တော်ဖုန်းနံပါတ်ကိုလည်းဆက်တွယ်လို့ရတယ်ဗျာဒီမှာတကယ်ပြ Messenger နေလဲကျွန်တော်ပြောထားလို့ရပါတယ်ကျွန်တော် Wi-Fi ကုတ်ချင်啊ပြည့်တော့မယ်ကျွန်တော်နောက်တော့4-5မိနစ်ဆိုပြည့်ပြီဗျဟိုကပြီးရင်ဝယ်လို့ရတယ်မရတော့ဘူးကုတ်ကကျွန်တော်အဲ့ဒါဟိုကလောက်ထားရမလို့အဲတကယ်လို့မနေ့ပြန်ပြဆိုလဲကျွန်တော်မနေ့ပြန်ကြလို့ရှိရင်မနေ့ပြန်ကြရင်ဒီကြောက်ကလေးကိုပြန်ပြီးပြပေးမယ်နော်မနေ့ပြန်ပြဆိုလို့ရှိရင်လဲကျွန်တော်ဒီနေ့တော့အဆင်ပြေလောက်တော့မနေ့ပြန်ပြန်ပြပေးမယ်ဗျာကျွန်တော်နော်တကယ်လို့ဟိုကမပြည့်ဘူးဆိုလဲကျွန်တော်ကိုအဲချက်ပေါက်မှာတစ်ချက် CB မှာတစ်ချက်လာပြီးတော့ပြောထားကြပါနော်ဖုန်းဆက်လို့လည်းရပါတယ်အမှကျွန်တော်ရေးထားတဲ့ဖုန်းနံပါတ်ကိုနော်အဲအကြောက်ကတော့ဈေးကတော့တသိန်းခွဲပြောပါတယ်နော်ဟုတ်ကဲ့ပါကျလိုက်လေးနားမယ်လို့ဘာလဲအော်ဘီနဲ့အော်ဘီနဲ့လေးရစီမော်နဲ့ဟုတ်ဘူး Wi-Fi ထည့်ပြီးမယ်ဟုတ်ပါဖိုင်ထည့်ပြီးမယ်မနေ့ပြန်ကြရင်ကျွန်တော်ပြန်ပြရင်ပါဗျာဒီကြောက်တော့เนาะကျွန်တော်ဒီနေ့တော့တကယ် live ချိန်ကဝမ်ဖြစ်တော့လို့ကျွန်တော်အဲဒီနေ့တော့နားတော့မယ်ဗျာနားတော့မယ်ဆိုတာနားတော့မှာကြောက်ကြောက်သွားတော့မှာဗျာခုနနေကြလို့ရှင်ဖုန်းပင်နဲ့လာတယ်ဖုန်းပင်နဲ့မဟုတ်ကျွန်တော် wifi နဲ့ဗျာကျွန်တော် internet line မရဘူးဗျာလုံခင်းကနေလုံခင်းကနေပြီးတော့မှကျွန်တော်ဗျာဒီနေရာကနေကျွန်တော်တစ်ချက်ပြရမယ်ဒီမှာဗျာကျွန်တော်တို့ဒီနေရာကနေ live လွှင့်နေရဗျာဥမာ session တွေလည်းအကုန်အိတ်ကုန်ရပြီဗျာဒီရှင်ကတော့ဘလုံးမဟုတ် wifi ကုတ်လဲဝယ်လို့မရတော့เนาะနေပါအောင်နဲ့နေလို့မင်းနဲ့ပြန်ကျွန်တော်တကယ်ခုနကအော်တိုမက်တစ်ကြောက်သွားတော့မှာကျွန်တော်မနေ့ပြန်ကြာတကယ်ပြပြပါမယ်ပြည်တော်ပြည်လာမတည်ဘူးเนาะမနေ့ပြန်ကြာမှကျွန်တော်ဆက်ပြီးပြပြပါမယ်เนาะမနေ့ပြန်ကြာလို့ရှိရင်ကျွန်တော်တကယ်လို့စိတ်ဝင်စားဆိုရင်ကျွန်တော် CV မှာတစ်ချက်ဆက်တွယ်လို့ရပါတယ်ကျွန်တော်အတိတ်စိတ်ပြန်ပြီးဟိုပြောပြလို့ရပါတယ်ဈေးကတော့တသိန်းခွဲပါเนาะကဲဒီနေ့ပညာတော့တော်တော်ရသွားပြီဗျာဒီကြောင်းနဲ့ပတ်သက်ပြီးမှာဒီကြောင်းကိုကျွန်တော်အဲ့လောက်ထိထင်တော့မထင်တော့အဲ့လောက်ထိဘာဖြစ်သွားလိမ့်မယ်လို့ထင်တော့မထင်တော့အခုတော့တော်တော်ဥမဘာဖြစ်ပါလဲဘူဒ္ဓတရပါတယ်မနေ့ဖြန်ကြောင်းပါကိုကပြီးတော့မှာလုံးချောင်းလုံးကြီး
အလုံးကြီးအကြီးကတစ်ဆက်တော့ပဲတစ်ဆက်ထောက်ပဲဒီမှာတစ်ဆက်အော်ရဘယ်နဲ့ရောက်ွယ်လဲပေါက်ချက်တွေကကဲမနေ့ပြန်ပြန်တွေ့ပါမယ်နော်မနေ့ပြန်ကြမှာကျွန်တော်အသေးစိတ်ပြပြီးပါတော့မယ်ဗျာမနေ့ပြန်ကြကြိုက်တယ်လို့ပြောကြောက်ကောင်းလေးတွေပါမယ်ရေမစေးလည်းပါမယ်ဗျာအစုံကျွန်တော်ရှာခဲ့ပြန်ဗျာမနေ့ပြန်ကြရနော်ဒါအလုံးကြီးကိုကျွန်တော်အမီးပြလိုက်တာပါလုံးကြီးအမီးပြဆိုတော့ product ကိုလုံးကြီးအမီးပြပေးထားဖြစ်ပါတယ်တကာကျွန်တော်ကဲလုံးကြီးပြပြီးတဲ့တကာလာမှာကျွန်တော် live ကလေးကိုဒီနေ့မှလုံးဝနားပါပြီဆိုတော့အကြောင်းအတိပေးရင်းနဲ့နောက်ခွန်ဆက်လိုက်ပါတယ်โอเคပါမနေ့ဖန်ကြမှာเนาะမနေ့ဖန်ကြမှာအမိုက်ပါနေပါโอเคပါကြီးရယ်လာကြီးလာပါအဇီမော်ရဇီမော်ဒါကြောက်ကတော့ဒီကြောက်ကိုကျွန်တော်၃နေပြောထားပါတယ်เนาะမော်ကတော့မော်စီစာကျွန်တော်တို့ဟိုဟာဘူးကားမြေမှန်တွေကဖြစ်လို့ပါလိမ့်မယ်เนาะကျွန်တော်တို့မှာကြောက်ကဟိုဟာဖြစ်နေပါဘူးမလို့เนาะနေပါနေပါအောင်မလုံးနဲ့ဗျာတကယ်ကိုပြောတော့ဗျာကုတ်ပြည့်တော့မှာပါဗျာအေးလုံးအေးလုံးယူရဲ့အကြီးလုံးနဲ့ကိုလေးရမစင်ညာမှာတစ်ချက်လောက်ဟိုင်းနာပေးပါလို့ယူမယ်ဆိုမချလိုက်နိုင်ဘူးဗျာမစင်ညာမှာတစ်ချက်လောက်ဟိုင်းမစင်ညာမှာတစ်ချက်ဟိုင်းနာပေးလိုက်နော်ကိုကြီးကျွန်တော်တို့ဖုန်းနံပါတ်လေးပို့ထားပေးပါဖုန်းနံပါတ်လေးတွေနဲ့တခါတည်းအကုန်လုံးပို့ဗျာဒီရက် wifi ကုတ်ကပြည့်ရမှာအချာမက်ဆေ့ချာမှာဖုန်းနံပါတ်လေးပို့ထားပေးပါလို့မက်ဆေ့ချာ